Hello ငါမင်းကိုထားတော့ဖို့မြည်ရခဲ့ပါဘူးမင်းငါနဲ့ဆက်ပြီးစကားမပြောချင်တော့ဘူးလို့ထင်ခဲ့လို့ပါဆိုစာကြောင်းလေးကို English လို့ဘယ်လိုပြောမလဲတစ်ချက်ကြည့်ကြအောင်နော်အဲ့လိုမျိုးလုပ်ဖို့မရည်ရခဲ့ပါဘူးတမင်လုပ်တာမဟုတ်ပါဘူးဆိုရင် I didn't mean to plus verb 1ကိုသုံးလို့ရပါတော့အဲ့ဆိုလို့ဆိုရင်ခုနဥမာလေးကိုတစ်ချက်ကြည့်ကြအောင်နော်အဲ့ဒါငါမင်းကိုထားတော့ဖို့မြည်ရခဲ့ပါဘူးအဲ့ဒါ I didn't mean to leave you မင်းငါနဲ့ဆက်ပြီးစကားမပြောချင်တော့ဘူးလို့ထင်ခဲ့လို့ပါအဲ့ဒါ I thought you didn't want to talk to me anymore အဲ့ဒါ I didn't mean to leave you. I thought you didn't want to talk to me anymore. ပဲဖြစ်ပါတယ်။အဲ့ဆိုလို့ဆိုရင်နောက်ထပ်တစ်ကြောင်းကိုကြည့်ကြည့်အောင်နော်။နောက်ထပ်တစ်ကြောင်းကကျတော့ငါမင်းကိုစိတ်မကောင်းဖြစ်အောင်လုပ်ဖို့မရည်ရွယ်ခဲ့ပါဘူး။အဲ့ဒါ I didn't mean to upset you. I didn't mean to upset you. နောက်ဆုံးစာကြောင်းလေးကတော့ငါအဲ့ဟာကိုပြောဖို့မရည်ရွယ်ခဲ့ပါဘူး။အဲ့ဒါ I didn't mean to say that. I didn't mean to say that ပဲဖြစ်ပါတယ်။အဲ့ဆိုလို့ဆိုရင်ဒီဗီဒီယိုလေးကအားလုံးအတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်။အကယ်အသုံးဝင်ခဲ့ရဆိုလို့ဆိုရင် comment မှာ yes လို့တစ်ချက်မှန်းခဲ့ပေးပါအောင်နော်။အဲ့ဆိုလို့ဆိုရင်နောက်ထပ်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြမယ်နော်။ Bye bye